အငယ်ကောင်ချင်းညောခင်ဗျာဒီ2020ရွေးကောက်ပွဲရလက်ကိုပဲဖြတ်တယ်လို့အာနာသိန်းစစ်ကောင်စီရဲ့ပြောင်းရွေးကောက်ပွဲကော်မရှင်ကကြေညာသွားပါတယ်ခုနကပဲလေဆိုတော့အဲ့ဒီပေါ်မှာအမျိုးသားဒီမိုကရေစီဖွဲ့ချုပ်အနေနဲ့အနိုင်ရပါတီအနေနဲ့ဗာများမှတ်ချက်ပြုကျင်ပါတယ်စစ်ကောင်စီရဲ့အမိန်အာနာရဲ့အောက်မှာတရားဥပဒေနဲ့တကယ်ဖြစ်စင်နေရဲ့ပကတိအမှန်တရားနဲ့ပြည်သူတွေရဲ့ယက်တီချက်ကိုမြက်ွယ်ပြုတ်ပြီးတော့ရေပေါ်မှာအယုတ်ရေးတဲ့ကိစ္စလို့ပဲသဘောထားပါတယ်ဒီကောက်ပွဲနဲ့ပတ်သက်ပြီးတော့ပြည်တွင်းပြည်ပမှာဆောင်ရွက်ခဲ့ကြတဲ့ပြည်တွင်းပြည်ပလေးလာရေးအဖွဲ့တွေကလည်းပဲဒါနဲ့ပတ်သက်ပြီးတော့ရေကောက်ပွဲရာတရားမျှတမှုကိုထိခိုက်စေနိုင်တဲ့ခြွင်းချက်တွေမရှိဘူးဆိုတာလည်းအတည်လင်းရှိခဲ့ပြီးဖြစ်ပါတယ်နောက်တစ်ခုကတကယ်လို့သာစဉ်းစားရမယ်ဆိုရင်ဒီကနေ့ပြည်သူလူထုကမဲပေးပြီးရွေးကောက်ပွဲမှာအနိုင်ရခဲ့တဲ့ NLD ဟာရွေးကောက်ပွဲကာလစီယုံရေးကာလမှာတုန်းကတောင်မှပါတီအနေနဲ့အခုလိုစီယုံရေးတွေကိုထွက်ပြီးတော့ဆောင်ရွက်ခဲ့တာကိုဗစ် -19 ကြောင့်မို့လို့ပါတီတွေရဲ့စီယုံရေးတကယ်ဆောင်ရွက်ခဲ့တာမဟုတ်ခဲ့ပဲနဲ့ပြည်သူတွေတရားလုံးကအုံနဲ့ကျင်းနဲ့ဆောင်ရွက်ခဲ့တာဆိုတာကိုလည်းပဲသမိုင်းမှတ်တိုင်မှာထင်ထင်ရှားရှားတွေ့ခဲ့ပြီးဖြစ်ပါလေ။တနည်းအားဖြင့်ရွေးကောက်ပွဲမှာမတမာမှုလုပ်တယ်ဆိုတာကမနိုင်ပန်းတည်တယ်မနိုင်ဘူးလို့မျှော်လင့်တဲ့လူတွေကသာညှိကြရတဲ့ကိစ္စဖြစ်ပါလေ။ရွေးကောက်ပွဲရဲ့ကာလစီရင်ကာလမှာလည်းကိုကပြည်သူတွေကဘယ်သူ့ကိုယုံကြည်တယ်ဘယ်သူ့ကိုအားကိုးတယ်စိတ်အုပ်ချုပ်ရင်းနဲ့စစ်အာဏာကြီးထွားရေးစနစ်ကိုပြည်သူတွေကဘလောက်ထိမလိုလားဘူးဆိုတဲ့အပေါ်မှာမူတည်ပြီးတော့ NLD ကိုမဲပေးခဲ့ဖို့ရာပြည်သူတွေကိုယ်တိုင်ကစီယုံနေရတာဟာထင်ထင်ရှားရှားပေါ်ပေါက်ခဲ့ပြီးဖြစ်တယ်။ဒါကြောင့်မလို့နိုင်မယ်မှန်းသိတဲ့ပါတီကဘာပေါ်မှာဘယ်ပါတီမှညစ်စရာအကြောင်းမရှိပါဘူး။ညစ်ပြီးတော့မတမာမှုလုပ်တယ်ဆိုတာရှိုးမယ်လို့ထင်တဲ့ပါတီတွေကကြာလောက်ရယူထုံးစံကဘာရဲ့အစင်မှာဖြစ်ပါလေ။နောက်တစ်ခုကဒီပေါ်မှာမူတည်ပြီးတော့ရွေးကောက်ပွဲမှာဘာမှတောင်းဝင်ရောက်ရှင်ပြန်စရာမလိုဘဲနဲ့25ရာခိုင်နှုန်းရနေပါပြီဆိုတဲ့စစ်တပ်ကနေပြီးတော့မှအခုအတူတူရှင်ပြန်ခဲ့ကြတဲ့ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြန်ခဲ့ကြတဲ့ပါတီတွေကမပြောဘဲနဲ့ကြားကနေပြီးတော့အခုလိုအကြောင်းရှာပြီးအာဏာသိမ်းတာခုတ်ရတရှာခြားခုတ်ရတခြားရှာရတခြားဖြစ်မဲ့ကိစ္စမှတော့ဘာတခြားဘာမှမရှိဘူးကြည်ရရက်ကရူရှင်ချင်းမရှိဘူးဆိုတာပေါ်လွင်ပြီးသားဖြစ်ပါတယ်အကယ်၍သာမတမာသောနီးရဖြစ်တာအနိုင်ရခဲ့တယ်လို့သူတို့ပြောသလိုဖြစ်မယ်ဆိုရင်အာဏာသိမ်းမှုအပေါ်မှာပြည်သူလူထုကဒီကနေ့အချိန်အထိတော်လှန်နေစရာအကြောင်းမရှိဘူးဆိုတာဟာထင်ထင်ရှားရှားဖြစ်တဲ့အတွက်ကြောင့်အခုယူဒီရွေးကောက်ပွဲကော်မရှင်လို့စစ်ကောင်စီရဲ့အမိန့်ပေးတဲ့အတိုင်းခံထားထားတဲ့သူတွေဟာပြည်သူရဲ့ဆန္ဒကိုရောဥပဒေပါအချက်လက်တီရောအလေးနဲ့မထားဘဲနဲ့ပြည်သူကိုအပြင်းထန်ဆုံးစော်ကားလိုက်တာပဲလို့ပဲသုံးသပ်ချင်ပါတယ်ဗျာဒီရွေးကောက်ပွဲရလဒ်ကိုအခြေခံပြီးတော့ဖွဲ့ထားတဲ့ပြည်အောင်စုလွတ်တော်ကုစားပြုကော်မတီနေနဲ့ရောအငယ်ဥက္ကဋ္ဌလုပ်နေတာဆိုတော့ဒီလုပ်ရပေါ်မှာဘလို့များတုံ့ပြန်ဆောင်ရွက်ဖို့ရှိပါသလဲကျွန်တော်တို့ကတော့ပြည်သူလူထုရဲ့အနေအထားမျိုးမှာဒီဆောင်ရွက်ချက်တီကဥပဒေနဲ့မညီဘူးဆိုတာရဲ့ခိုင်လုံမှုမရှိဘူးဆိုတာရဲ့ဒါကမတရားသောနည်းနဲ့မတမာဆောင်ရွက်တယ်ဆိုတဲ့ကိစ္စရမျိုးကိုမြန်မာကကဘာကအားလုံးပြည်အောင်ဘယ်လိုဆောင်ရွက်သွားရမလဲဆိုတဲ့ကိစ္စရတင်နေပတ်သက်ပြီးတော့ကတော့ဆောင်ရွက်တင်တာတွေကိုဆောင်ရွက်သွားမယ်လို့ပဲပြောချင်ပါတယ်ဟုတ်ကဲ့ကျွန်တော်တို့မြန်မာနောက်အခုလိုဖြေကြားပေးတဲ့အတွက်ကျေးဇူးပါအငယ်ကျေးဇူးပါဗျာ